Hello, what's up? အားလုံးပဲကျွန်တော်နာမည်ကပ်တီပါကျော် Rugby ဆိုရဲကျော်တချင်းသုံးပုတ်ထွက်ပြီးသားရှိရဲ Birthday တည်ခြင်းတရား Key တခုဒီချင်းတွေကိုနားထောင်ခြင်းဂီတအကနေပြီးတော့နားထောင်ခဲ့ရတယ်ဂီတအကအခုဆိုလို့ရှိရင် Android ပေါ် iOS မှာရတယ်အားလုံးပဲနားထောင်ပြအောင်နားထောင်ကြည့်လိုက်ပါ Peace ဘဝကိုကောင်းမဲ့တွေ့ခံယူချက်မပြောင်းလဲသေးအာတင်းလို့ရှေ့ဆက်အနောက်ထပ်တနေ့โซยเปยญาไม้มูลินเลยจีนมันแทบแผ่นไหนมันนี่ก็มาถั่วโจปิดด้วยရှင်อภิเผ็ดด้วยจากันกองเยติถั่วเลยมะล่ะตะเมก็ได้มางายะคันกันเยบัดไปบัวยามแม่เจ้าหนุ่ยเปียวนี่ลูกตะโชก็ดองหารู้ตะเงยบ่ดีแลอายุลาไปมะหนาวเน่นี่สินลุ้ดมะก้อมุฤเดเงยจ่าတော့มะจောက်เพช่องล้วยลุ้ไม่ได้แกจะมาโจก็มิ้งกูโปมาจောက်เทอะหลุเปียวนี่สิกะซูอันนี่จိတ်ญะซ้องนี่โทม้านี่มีนี่นี่มาอนี่นี่มะม้าหมู่สิงห์เตียကိုမျိုးကြောရဲ့ချင်းတပုတ်လို့လူဖြည့်ရတဲ့ဒုက္ခဘာပဲဖြစ်ဖြစ်ကောင်းမယ်ထင်ကိုယုံကြည်ရလုံးကြစစ်မှန်တဲ့ငြိမ်းအေးမှုဟာနေကြီးလိုက်ပါကြောက်သေးလွမြောက်နေပြီဆိုတာစိတ်ကူးယုံနဲ့မရောက်ပဲဘဝရဲ့ဒိဋ္ဌိများဘဝရဲ့ဒိဋ္ဌိများဒီခေတ်ကကျန်နေရုံမင်းနောက်မှာကျော်ဖို့အိတ်ခွဲတာစိတ်တွေလေးလာကိုကိုစိတ်တွေလေးလာမမယ်နေရင်းနေရနောက်ကပြမင်းနေမှာ